အားကဆိုတာ fighter ခေါင်းလို့ပြောနေတာမင်းလားဟမ်လူရှင်တို့ပြောတာ မင်းကတော့လိုလိုလားကွာမင်းကတော့လိုလိုလား ဟုတ်ပါဘူးမင်းကအားကကို fighter ခေါင်းလို့ပြောရအောင်အားကဘယ်လောက်ထိများဟိုအစွမ်းထက်ဘယ်လောက်ထိများဘောင်းဝင်နာမဟုတ်လားမင်းအားကဟမ် ဘယ်လောက်ထိစွမ်းထက်လဲဆိုလို့ရှိရင်ကွာဘူဗန်ကြီးကျန်ဖိုက်တာတွေအများကြီးထဲမှာမှ ဟမ် အာကကိုရှင်ချနိုင်တဲ့ကောင်တကောင်းမှကိုမရှိသေးဘူးကိုတိ ဟောဟဲ့အခုရှင်ချပြမယ်ဆိုရင်တော့မင်းဘာလုပ်မလဲ ရှင်ချပြမယ်မင်းကဘာကောင်းနဲ့ချောင်းမှာဆိုရင် ဟဲ့အားကကိုနိုင်တာ Freya ရှိသေးတယ် Freya မင်းတော့ပါလားရမင်းတို့အားကလို့ကောင်မျိုးရအတောင်ကျိုးအောင်ရိုက်ပေးမယ်တော့ပါလားရအားကလို့ကောင်မျိုးဟာ Freya ရဖဲရဟာမင်းဖဲရကွာဖဲရကွာဆန်းလိုမျိုးကွာသုံးကိုခွဲပြီးချကွာတဟိုလဲဆိုရင်မနိုင်ပါသို့လို့ဆန်းလိုမျိုးသုံးကိုခွဲချလို့ရရင်သုံးကိုခွဲချလိုက်ကွာဖီယာကိုသဘောပေါက်လားဒီမှာပွဲတော့အဲ့လိုပြောပြီးမနိုင်ဘူးနော်အခုဒုတိယပွဲကထပ်ပြီးရှုံးမယ်ဆိုရင်တော့မင်းသွားပြီးကြောင်မင်းကြည့်မယ်လေကွာရိုက်ပြီမီးချောင်းလေးရိုက်ပြီကွာဒီပါမီးချောင်း bro ရွာမှာ bro မီးဖောင်းလိုက်ဖလားတပေးစံလို့ကဲကျွန်တော်ဒီမှာလာပြီး fighter go ဘယ်သူလဲဆိုတော့ဆုံးဖြတ်ပေးမယ် Arga vs Freya ကဲ fighter go ဘယ်သူဖြစ်နေကျွန်တော်ဒီမှာ Arga vs Freya what the wait bro ဝိုင်းရတဲ့မင်းကိုရိုက်ပေးမယ်ကွာဝိုင်းရပဲရိုက်ပေးမင်းလုံးဝနှစ်ချက်သုံးချက်ပဲခုံပါမင်းကိုကဲကျွန်တော်မှာ iron တွေကတော့ Arga ကလုံးဝ full damage item ကျွန်တော်တို့က defense တွေနဲ့တွားထားတယ်ဗျအဲ့တော့3 2 3 2 1 1ကျုပ်လေရ哎呀အားကတော့ပြောတာလေအားကတော့ပြောတာလေဟာအားကတော့ပြောတာလေအိုး what the fuck 哎呀我都飞呀啊就是ဟုတ်တယ်ဟာတော့ဘရိုပြောတော့အားကရအောင်အားကရအကောင်တော့ပြောက်ရအောင်မီးချောင်းပဲချိန်နေရဗမာလေးရဟာ